那边的不是那样，不要老看那时间哦。啥点把家里人丢完了呀？时间对呀，像老他妈那我的来看人家皮包呢，时间那个大当老小，啥人把家里皮包呢？时间都呀，那个老娘嘛也有，也嘛皮包呢，时间里了。要是平日工作没有，那破烟的，比如闻下来，啥地方的香，有时不着家嘛，是吧？呢，时间啊，这里New Born 啊，第二七米嘛，是吧？呢，时间巧个，这里啊，这我孤独没有，一直家没有丢嘛，是吧？呢，时间这呀，我这都是你也不会咯。New York, the local channel theatre, Sami Chimba, my children, Sierra, Tan, New York, Naru, Navadilla, Kanjava, the Kumia. Oh, God, thank you. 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 Thank you.在西藏那边的江北平壤，高牧民的娃，老西亲，祝贺，呀呀呐，呀呀呐，呀呐呀呐，呀呐呀东嘛，你把下的花都哭，有的里面在送屋里求工作，姑娘们笑，老板一心的。Kedian tanda kaya bawadi ya bendi, orang orang mewahi dah bendi, kediri nama disebut benda, bodoh bodoh di, kedian tanda, payah payah lu, cuyu mesudah bukua, ya bendi, kedian payah, ayuh.因为皮包来说，那内幕、金牛幕、米地地亚的，不管是地皮包来，阿边的，要胡椒面，要胡麻油面，皮包来说，就金牛是我拿手的，可是人家没是不认不得，是不认的，除了我输下来。Igre me, prendre me si zende, wala mewa, talo no di dadi, talo ye, nyato di dadi, tala si asi medu, chi jubo zonare, peso miaye konone, pandemiyo, tala si amiaye, shukubo zonara wo, ayo miye, yene,Mereka memburu dan deng. Loga jana piang jana itu nak nasin cipa mimpide. Ura buzani ya buna di buero. Ini ma maila sedima cipa pulum ya kane piang dia dengai nana domani dekwa siapa bila buku.有的里面的树木也，几乎不做不明白了哟。国家的不做那那个啥干了哇？不做干事了。那个老师的面子啊，也不知道那个老师的面子啊。那个那时候那都那那不做干事了。也不知道忙的哇，几乎也看也多。阿拉那那不做干事了。Sau di sini saudara saudara di lama juga silam sebaru jauh, ibu ya mau, bapa mau, ibu mau, tua mau, anak mau lupa, kalau jenya biwe, atas jenya selagi jangan jenya, kau jenya jangan jenya, orang orang jenya sahaja, kau jodoh dia mau doh ni,
ပြည့်စုံညပြည့်လျက်ဘုရားဆက်ရှိဘုသောရာဇလောကတို့ကေယောယမံပြောဆက်ရမှာဥဒတိယဒုက္ခဘေးတို့ပါအင်းကြီးရလွတ်မြောက်ရမှာဒီနေ့ပဲကိုယနေ့စီဘုပြုလို့အတော်သည်ကာမဝဇရကုသိုလ်ကလို့ဒီမညာပုညာကျေးဇူးပြု၏ဒီပဲချမ်းသာဖို့ရလွေရလွေရေဘောပြုလွေနိုင်ကြသည်ဖြစ်ကြပါစေ Sua mani. Amani. Itulina kaha. Isa tiyan. Maya sami. Nungan darwa. Iyandita. Iyandi. Yudhiyami. Amani. Itulina kaha. Isa tiyan. Maya sami. Nungan darwa. Iyandita. Iyandi. Yudhiyami. Amani.Thank you.
limpyojin gochojin apsimyojin achenmyojin ma shojivai dura miriya misa pamadatana viramani tekaamadamadiya bi dura miriya misa pamadatana
ညနေ၈နာရီ၅မိနစ်ခန့်မှာနေဝင်ပြီးနေ့တာရှိပြီးနေ့တာညတာတူပါသည်ခင်ဗျာ။ဤကဆုံးလားရက်ဆုံးလားဖြစ်ရပေါင်း30ရှိပါတယ်ခင်ဗျာ။ပွင့်မြဲရည်ပန်းများမှာစကားပန်းနဲ့ဘိုးဆွေပန်းများဖြစ်ပါလေ။ရှေးစဉ်လားရည်ပွဲကကဆုံးညဝေဆုံးပွဲဖြစ်ပါလေ။ဘုရားရှင်တော်မြတ်ဖျားဖောင်းမြင်တော်မူတဲ့နေ့တပည့်တော်ရွှေညာတော်ရာ၍ဖျားဖြစ်တော်မူသောနေ့ပြိမိပံဆောင်းတော်နေ့လိုမှာကဆုံလာပြည့်နေ့ကြီးဖြစ်တဲ့ယခုအခါကဗာအနလေးဆက်ဝိဆက်ခေါ်ဘုရားနေ့ပူဇော်ပွဲများကိုကျင်းပကြပါလေဝိဆက်ဆိုဒီမှာပါဠိဘာသာဝိဇာခမြန်မာဘာသာကဆုံလာပြည့်ဖြစ်ပါသည်ဖျားဤလိုရင်စက္ကမနေ့နိုင်ရလာနှင့်ကလာပြောင်းကြ၍အဟောင်းအဟောင်းတို့ချုပ်ပြောင်းအစ်စ်အစ်စ်တို့ပေါ်ပေါက်ကြကခဏ20ပြောင်းလဲနေသောရုပ်တဘာဝနံတဘာဝတို့၏မတည်မြဲခြင်းအနေစာဆင်းရဲခြင်းဒုက္ခပုဂ္ဂိုလ်တ attva အတ္တမဟုတ်ခြင်းအနတ္တဘောတို့ကိုထွင်ဖောက်တတ်ဝင်မှန်မြင်လျက်ခင်မမှုသမှုတရားပြန်နိုင်ကြ၍ဒုက္ခခတိချုပ်ငြိယချမ်းသာစေချမ်းသာမှန်ညနေပိုင်းကိုဒီကံမုတ်ချက်ရောက်နိုင်ကြရင်တန်ခါတော်အရှင်သူမြတ်ညာနဲ့ဇမမိတ်ဆွေသူတော်ကောင်းပေါင်းတို့ကအမေရိကန်မြန်မာဗုဒ္ဓဘာသာအချင်းကြီးကဆုံလာပြည့်ဗုဒ္ဓနေပွဲတော်ဆင်းရဲချင်းပါပြုလုပ်ကြကကောင်းမွန်ကုသိုလ်တို့စီဘူးပွားများကြပါကုန်စို့ဖေဟာခန္ဓာစီစဉ်ထုံးရဆရာတော်ကောင်းမြတ်မှာဒီတရားယူပတ်ပြပါပြပါNo, no, no.
Sia. Madaya Daniya Buddha Mayuta Hika Buddha Mandurake. Iho Mitaba Gudidu Mana Dambawa Yabari Mana. Medila Lava Lagata Be Mana Dambawa Yabari Mana. Udura Rata Diriya Zalata Mana Awira Mata Pada. Ilera Zani Dena Wadiya Noya Wadada Wina Mido. Namo Tathagata Buddhaya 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 Namo Tathagata Buddhaya
Thank you.
စီစဉ်လေးရမြတ်စွာဘုရားရဲ့ကိုယ်တော်များကိုပြည်သားများမှာဒီရုပ်စုပ်ပူဇော်ပြီးတဲ့ခါမှာစီစဉ်လာရအနုမောဒနာတရားနာကြဖြစ်ပါတယ်။ဆရာတော်များမှာမြတ်မောဒနာတရားချင်ပြီးပါရဲ့ရှောက်ထားပါခင်ဗျာ။
အဲ့ဒီကတိဥကံကျတဲ့ပဲအဲတကောင်တွေပေါ်လာတော့နော်ဘူးကိလာဘူးကိလာလေးဥဆောင်နေနော်ဘူးလွှဲပေးတယ်ဘူးကိလာလေးပြီးတော့အဲ့ဒီမှာဆက်လက်ပြီးတော့ဒီကဥဆောင်လို့ဆိုအရင်ဆက်ပြီးတော့နော်ဘူးလည်းဒီမှာနေဖို့တိုးစေတယ်စကဖိုက်စလို့ဒီကူဘောတကူလို့ပြေလို့ရတယ်အဲဒီကိရဘောညတိုင်းပြီးတော့အဲဒီဘာလဲတူနေပြေစီရလို့ဘုရောအမိခဲ့တယ်ဘုရင်ဥစ္စာကိုခဲ့တယ်ဆိုလည်းပဲဒါဘုရင်အတင်းတကူရဲ့ဥတည်ရဥစ္စာနဘောဒါကနေလူရောယောသူမြူသားရေဘုရားသခင်သူတော်စင်ရေမြေပါပြန်ပြောင်းလာတယ်မြေပါပြီးဘောတင်းသားရေအလုံးမြေပါရေတေယုတေယကိုလုံးဘောအလုံးဟာဒီရေတားရေပြေဝါလုံးဝိုင်းဝန်းကြည့်ရတယ်ရေဘုရားမြို့ရေဒီပြားဟာသူ့ဘေးဒီဘေးပြားတခုလည်းဘူးကျောင်းအလုံးနဲ့ဆိုင်နေယောမှာရှိတဲ့ကျောင်းတွေကိုယ်ပြောတော့မှာဒီဘာရှိတဲ့ဓမ္မတွေသိဖို့ရွယ်နေတယ်သူသိနေသူရှိကြနေတယ်ဒီဘုရားအားလုံးနဲ့ပတ်သက်တဲ့ဘုရားဖြစ်တဲ့လူတွေလည်းဒီလိုအရင်ကျင်းတဲ့ဒီဘုရားအဲယေရှုတပည့်တော်အလုံးဝဆုံးရှုံးကြပါလေသူအခုရဲ့တွေ့တဲ့တွေ့တဲ့ချက်ပြည့်တဲ့ပြောရတယ်အဲဒါကြီးကိုလည်းပြောတာပါအဲ့တော့ဘုရားဆိုတာဘုန်းကြီးရောလို့ဘုရားဘုန်းကြီးရဲ့ဘုန်းကြီးတဲ့ဆိုဘုရားသူ့ရဲ့ဘုန်းကြီးမလားဘုန်းကြီးရောလို့တဲ့သူ့ရဲ့တပည့်ဆောင်အကရရဲ့လိန်မာမတပည့်ဆောင်အကရရဲ့ဘုရားရဲ့ဘုန်းကြီးစုတွေသိပါပဲဒီဘုရားစရာဘုန်းကြီးပွင့်လာတယ်တပည့်ဆောင်ဘုရားတူကြီးစရာပွင့်နေလာပါလေဒါကြောင့်ဒီကံတို့ဒါကံမှရခုဘုရားခုစီခုပါတို့တက်စီခြင်းပြီးလို့လူတိုင်းလူတိုင်းမှာတောင်းရှိပါတယ်ဆိုတော့တို့ပါတာတို့တက်ရင်ခုပါတာဘာလဲပြန်ပေါ်ရေးပြန်ပေါ်ရေးတို့ဒီ spirit ကိုအာနာယု spirit ကို missionary spirit ကိုအကူဝန်ရှေ့ဟုတ်ကဲ့သူမစင်စားသူများပါသားတွေကတိုးတက်နေတယ်သူများပါသားတွေဝင်လင်းနေတယ်ဆိုတော့တခြားတော်သူတို့ပါသားဝင်နေမရှိနေစပစ်အားကောင်းတဲ့လူတွေဖြစ်အဲတို့တို့မှာအဲ့ဒီအားလို့ရအဲရကြောင့်ဒီအားကိုကိုရသိစေခြင်းနဲ့ဟိုညှိုးစေခြင်းဖြစ်စေခြင်းအနာရောဤတုတ္တကြီးမရှိမီစပစ်စစ်တဲ့ထက်တာပဲဖြစ်ဒီစစ်တဲ့မရှိမရှိဘလို့တုတ္တကိုလို့မရဘူးအဲ့တော့ဒါကြောင့်သာနာရေးစစ်တဲ့ဆိုတဲ့ရည်ကြီးပါတယ်အဲ့တော့ဒေါ်လာလူတယ်ဒေါ်လာလူရနေစပ်တနည်းအားဖြင့်လိုအပ်ရတာလူတယ်ဥပင်းနေတဲ့ဝေအနာဂျီကိုသာနာတော်တို့ပြပါပြည့်ခြင်းမြတ်သာနာပြုလို့ရပါလေဒါကသိစေချင်အဲ့တော့သိစေတယ်။အဲ့တော့ဘုရားကဘုရားလက်တည်ခြင်းနဲ့ဘုရားတည်။ဒီတော်ထားခဲ့တဲ့သာသနာတော်ကြီး။ဘုရားရဲ့ဘုရားမြတ်ဒီသာသနာတော်ကြီးကိုအရဟုတိဘာဝတိနဲ့ပေါ်ပေါက်လာတဲ့ဘုရားကိုလက်တည်ခြင်းနဲ့ဘုရားတည်။ဓမ္မိုင်းဘာသာရေးဓမ္မိုင်းအဲ့ရှိရဲ့အဲ့ရခိုင်မရှိရဲ့ဒါကဘဝနဲ့စီမံရှိရဲ့ဆိုတော့ဒီလိုဒီသာနာတော်ကြီးဘုရားမြတ်တဲ့သာနာတော်ကြီးကိုလည်းတို့လို့ဓမ္မပြောပြောလို့အလုံးစုံတော်ရှိပါတယ်ဒီသာနာတော်ကြီးရဲ့အနှစ်သာရပါလေဒီနှစ်သာရဘုရားလူတိုင်းလူတိုင်းကျုပ်တည်းလက်နဲ့မလို့ရှိဘူးဟာလွတ်မြောက်ခြင်းနဲ့ဆိုတဲ့ဒုက္ခပန္ဒရာကြီးရဲ့
လွမြောက်ရလွမြောက်ကြုံနီးလန်းနေကိုယထာဘုဒ္ဓကြံ့ကြံ့ဟုတ်တိုင်းမှန်စွာသိပြီးတော့ဟောတဲ့သာသနာဖြစ်ကြောင့်ဒီသာသနာတော်ကိုနေယနိကသာသနာလို့ခေါ်တယ်။သာသနာဝစီဒုက္ခကြီးမှာလွမြောက်တဲ့သာသနာကြီးသာသနာကြီးလို့ခေါ်ကိုယ်မလွမြောက်ချင်တာတော့ဘာမှပြောတယ်။လွမြောက်ချင်တဲ့ပုံစံတွေကဒီသာသနာမှာတော့အကူရတော့ရှိတော့ဘူး။အကူရတော့ရှိတော့ဘူး။အဲဒီသာသနာတကယ်အကူရအစ်စ်ဖြစ်ပါလေ။အမျိုးဆိုပြန်သူ့ကိုယ်တိုင်းလည်းပဲစံပြတ်လုတ်ပြဲခဲ့တယ်။စံပြတ်နေပြခဲ့တယ်စံပြတ်ကျင့်ပြခဲ့တယ်။သူ့ရဲ့တပည့်တွေသူ့လက်ထံမှာလည်းပဲသူ့လိုပဲသူသိတဲ့တရားတွေကိုသိအောင်ကြင်ကြံပြီးတော့အောင်မြင်တော့တဲ့ဒီပုံရင်သာဝကလူသာဝကတွေဆိုတာထောင်နဲ့တောင်းနဲ့တွေကိုကောင်းကိုဂရင်းနဲ့ချီပြီးတော့ရှိခဲ့ကြ။အေးနတ်တွေဆိုရင်တော့ပြောနေတယ်။ဆိုတော့အမတန်ဒီသာနာတော်ဟာအမှန်ကိုပြည့်နေတဲ့သာနာတော်ကြီး။အဲအဲသာနာကြီးရဲ့အလေးနဲ့ကိုသိဖို့သိရင်ကြီးတယ်။တရားတရားညနာရတယ်အဲတရားညနာရတယ်တရားညလည်နာရတယ်တရားညကြင်ကြံရတယ်အားထုတ်ရတယ်လက်တွေ့အဲလုတ်လုတ်ပြီးတော့ဒီသာနာတော့တိတော့လို့ရတယ်အပေါ်မှာနေသွားလို့လူဘဝမှာတော့တိတ်ကြုတ်မထူးဆိုတော့အဲ့ဒီဒီဒီဘုရားညကိုကြင်မာတာတရားလေးတွေအမှတ်ရစီချင်တယ်အဲပြမစ္ဆောဗျာညကြင်မာပြီးတော့လာပြီးဝိုင်းလာပြီးကျွေးလိုက်စားတဲ့တော်လိုက်တဲ့ဒီလိုပြန်သွားရင်တော့ဝိုင်းလို့သာသနာတော်ဒီပြည့်စုံပြည့်အနစ်သာတော်သာသနာရဲ့အနစ်သာတော်မသိဘူးဆိုရင်ဒါသိပြီးတော့ကျိုးကြီးတဲ့တော်မကြီးဘူးပေါ့အဲ့ဒါသိစီခြင်းတော့ဘုရားအဲ့ဒါကြောင့်ဒီနေ့မျိုးဟာဘုရားရည်ကြီးတဲ့နေ့ဘုရားတော်ကဒီနေ့ကဒီနေ့ကနေတော့ခရစ်ယာန်ဘာသာမှာဆိုခရစ်မတ်နေ့ဆိုတော့တန်ကြီးကြီးတယ်သူတို့ဘာသာမှာဆိုဒါအော်ရန်ကြီးကြီးအော်ရန်ကြီးကြီးအဲ့တော့ဒီခရစ်မတ်နေ့ဆိုတော့ဘာလို့ဝါလို့ကြီးပါနေ့နေ့နဲ့ကြီးပါခရစ်တော်ကိုခါရဲဟလာပြည့်ပြည့်လုံးလုံးနဲ့သူတို့အဲချီးမြှောက်ကြအဲသူတို့အဲ့လိုချီးမြှောက်တဲ့လူပေါ်တော့ဒီခရစ်ဘာသာကြီးကထွန်းနေနေတာပဲအဲ့တော့လည်းနေရတယ်။ဟိုတပည့်ကလည်းတရားဝင်လည်းရှိရတယ်သူလေးသူကလည်းလုံနေကြတော့မာရမန္တရဘုန်းကြီးကိုပြောလို့ဘုန်းကြီးတို့ကလည်းအဲ့ဒီလိုကိုယ့်ရဲ့ဘာသာရေးခေါင်းဆောင်တတိယဘုရားတတိယဘုရားလေးချက်ဘုရားဗုဒ္ဓကိုဒီလိုရှိတဲ့တရားပါပဲ။အဲ့ဘုရားပထမပဲ။ဂျန်နာကတော့ဒုတိယပဲ။ဂျန်နဲ့ဝိုင်းရဒုတိယဘုရားပထမပဲ။ဒါကြောင့်ဘုဒ္ဓဆိုတာဘုရားလေးကိုလို့ရမယ်ဗုဒ္ဓလေးပါဗုဒ္ဓဆိုတာဟုတ်လားသိသွားရင်ကိုအတော့ကိုကြိုရှိသွားအဲ့တော့တော်တော်လေးမေးအောင်ဗုဒ္ဓဆိုတော့ဘာကိုခေါ်တာလဲဘယ်သူ့ကိုဗုဒ္ဓလို့ခေါ်တာလဲဘာကြောင့်ဗုဒ္ဓလို့ခေါ်တာလဲလို့ဒီလိုမေးရမလို့ချင်ဟာဟာဖြေရောမျိုးမျိုးကိုသိလို့ဖြေချက်မှာပေါ့ဒီကဘုရားဘုရားဆိုတာဒီနာမည်ဒီတိုက်တယ်ဟာအရင်တော့ကောတမပဲသူ့ရဲ့အနွယ်ကောတမနွယ်ဘဝဆိုသူ့ဘယင်မျိုးဟုတ်လားသူတို့နာဘယင်ကြီးရဲ့အမျိုးအနွယ်နေပြီးသူစဉ်းစားတယ်တကွတ်အသူ့ရဲ့အနွယ်ရင်းနဲ့အဲဒီလိုလာတဲ့နာမည်ပဲတော်ရင်ဘုရားဆိုတဲ့နာမည်အဲ့ဒါသူ့မှာမပါဘူးဘုရားရှင်နာမည်ဘယ်တော့မှရလေလို့ဆိုဒီနာမည်ကယေရှုဗျာ enlightened no enlightened one ဆိုတဲ့နာမည်သံဃာရှင်ရဲ့နာမည်ကိုရပါလေတောက်ပိုင်းရအလုံးစုံကိုသိတဲ့ပုဂ္ဂိုလ်အလုံးစုံကိုသိတဲ့ပုဂ္ဂိုလ် Noah fully Noah enlightened one ဆိုတော့ပြောတော့အဲ့ဒီအနေဆက်ပြီးဗုဒ္ဓဆိုတဲ့နာမည်ကသူ့ရဲ့ရလာတာအဲ့တော့ဒီဗုဒ္ဓဆိုတာကွန်မွန်နိမ်ခေါ်တယ်ကွန်မွန်နိမ်ကိုဂ
ီလိုသူ့လိုဘုရားရဲ့ပါရမီတော်ကိုကျင့်တဲ့လူတိုင်းဟာဒီစိတ်ကိုရောက်သွားရင်ဘုရားဖြစ်သွားတယ်ပါအဲ့တော့ဒီဒိဟာအာရုံနဲ့ဆက်တယ်ကျင့်တဲ့ပုဂ္ဂိုလ်တွေနဲ့ဆက်တယ်ဒါပြန်လဲပိုင်တော့ဘုရားကိုယ်တော်ရပိုင်ရတယ်ဘုရားဘုရားဖြစ်သွားတယ်အဲ့ဒါတင်မှာဖြစ်သွားတယ်အဲ့တော့ဘူးကြီးလည်းပဲဘုရားဖြစ်ခြင်းနဲ့ဘုရားဖြစ်အောင်ကျူးလာမယ်ပါရမီဘုရားဖြစ်ကြောင့်ပါရမီစေဘာပြ30ကိုကျင့်ပြီးတော့ဟုတ်လားအဲ light after night ပေါ့ဘုရားမောင်ပြောင်းများဆိုရင်နေ့တိုင်းခံပါရမီဖြစ်တော့မယ်ဘုရားလည်းဘုရားဖြစ်တယ်ဘုရားဖြစ်တော့မဖြစ်လေဘုရားပြီတော့ဘူဂျင်းနာဂျင်းသိချင်းဆိုရယ်အမတန်စီးရပန္နရာဝတ္ထုကြီးလုံးရောက်သွားတယ်အဲ့ဒီဒုရမရီအခုရှိနေတဲ့ဒုရမရီဒီအစ်စ်ကိုမရောက်တမြကာလပတ်လို့အခုတော့တထေးကြီးပဲနောက်ကျတော့ဒီတထေးကြီးကနေပြီးတော့ဘာဖြစ်သွားလဲနည်းဟုတ်လားဘဝရဲ့နေကြတဲ့ဘဝရဲ့ရောက်သွားတယ်နော်ဒီတဲ့မြင့်တဲ့ဘဝရဲ့ရောက်သွားတယ်ဒါပေမဲ့ finally ရတော့ဟုတ်လားသူကလမ်းဆုံးရှိတယ်ပါလဲဆိုဖြစ်လာပြီးတော့ဘဝရဲ့ဆိုတော့ဟုတ်လားအဆုံးကတော့ဒီကြီးနဲ့ပဲဆုံးသွားတယ်၊နာကြီးနဲ့ပဲဆုံးသွားတယ်၊ပေကြီးနဲ့ဒီကြီးနဲ့ဆုံးတယ်။အဲ့တော့သူတို့ရဲ့ဘဝရဲ့ချမ်းသာတွေက very limited ပဲ။အမတန်အဲ့ဒါပိုင်းခြားရှိတယ်၊ပိုင်းခြားရှိတယ်။ဒါကြောင့်ပိုင်းခြားရှိတဲ့ဒုက္ခကိုသာမန်လူရဲ့ကြက်တယ်လည်းပဲဘုရားကယ်သူသောလူမြောက်ခြင်းတဲ့ပုဂ္ဂိုလ်တွေကမကြက်ဘူး။သာမန်လူမြောက်ခြင်းသာမန်လူမြောက်တိုင်းရဲ့လီလာဝေသူရှာခဲ့အဲ့တော့အမတ္တဘောအမတ္တလမ်းစဉ်မသိတဲ့လမ်းစဉ်ဘုရားရဲ့ရှာတာပဲအဲ့တွေ့တယ်တွေ့တယ်ကြောင့်ဟောတယ်ဟောတယ်တဲ့ကြောင့်ဘုလို့အဲသူလည်းရတယ်သာဝကလည်းလည်းလိုက်လာတဲ့သာဝကလည်းရတယ်သူဒီဗုဒ္ဓဘုရားယာဂရီရှာပြီဆိုတော့တယောက်ရရနိုင်ခဲ့ဟုတ်လားအမတ္တရှာပါတယ်တဲ့ဒီဗုဒ္ဓဘုရားပေါ်လာဖို့ဆိုတာလေးသိခြင်းနဲ့ဘာတဖြစ်ဆိုရင်တော့အတူဆုံးဖျားဖြစ်တဲ့ကာလကြာပြားနေဆိုရှိသိကြီးတဆဲချုပ်သိကြီးစတယ်ပဲအမတန်ရှိရှိဘုရားဖြစ်ကိုကြည်ကြရတာဒါဘုန်းကြီးဘုရားကအတူဆုံးနဲ့အဲကြင်ကြံသွားတယ်အဲ့ဒါလေးတဲ့ကိုဖျားကိုကိုဒီနေ့ကျင့်ပါနေရဒုလုပ်နေရဟိုလည်းမယုံကလာရတဲ့ traditionally လုပ်နေတယ်လို့ဘုံမပေါ့စီဘူးဘုရားလေးလေးနက်နက်ဖြစ်စီခြင်းเนาะအဲ့ဒါကြောင့်ဒီဘုရားဆိုတဲ့အတန်လေးကိုမကြားရတဲ့ကာလသုံးညကဘာတွေကအနန္တနဲ့ရှိရှိခဲ့တယ်။ဘုရားဆိုတဲ့အတန်ကိုမကြားရဘူး။အဲ့လိုမကြားရတဲ့ကဘာပေါင်းမြောက်များစွာတွေလာလေဦးမှာဘုရားဓမ္မအဲဒီဘုရားဘုရားပြောက်ကွဲသွားတဲ့အခါမှာဒီဘုလောကကြီးဆက်သွုံးသွားလိမ့်မယ်။အဲဒီဘုရားရဲ့တရားတွေဆက်သွုံးသွားလို့အဲနောက်တစ်ချက်ဘုရားတွေသူဘုရားသူတော်ကောင်းတွေပေါ်လာတဲ့အခါကျတော့ဘုရားပြုပုံတွေပေါ်လာမှတခါထပ်တယ်ပွင့်လာဆိုတော့အဲ့လိုကာလတွေနဲ့တွေ့ရလေဦးမယ်အဲ့တော့ဆိုလိုတာကတော့ဘုရားဆိုတာအတူမူမြတ်တဲ့ပုဂ္ဂိုလ်ကနိုင်စံလို့ပြရတဲ့အတုလားဆိုတော့ဟုတ်လားပြန်ပဲမရှိပြန်ပဲကင်းတော်မူတဲ့ဘုရားပါပဲဆိုတော့သဘောပေါက်ပြီးတော့ဒီနေ့မိမိတို့ပူဇော်ရတာဟာဘုရားနည်းဝေချစ်ပါပြီးတော့ပူဇော်ရတာတို့နေနဲ့တံခိုးမြတ်ပါလားဆိုတော့ဘုဘောသိစေခြင်းပဲနော်သရတရားကြီးဖြစ်စေခြင်းပဲသရတရားကြီးဖြစ်စေခြင်းပဲအဲကိုယ့်ရဲ့ဘုရားကိုလည်းတံခိုးထားခြင်းနဲ့ပြန်လို့စေခြင်းပဲဒါကြောင့်ခုနကဘုန်းကြီးဒီနာပြီးတော့ယူခဲ့တဲ့ဘုဒ္ဓဘုဒ္ဓဒီကိတ္တယံတတကာယေဘဝတိယာပိတိဝရမေဝဟိသာပိတိကတိရဏပိသဂုရိပတ္တံနော်ဘုရားဘုရားဆိုရဲဟုတ်လားအတန်လေးကိုအဲဘုရားနဲ့ဘုရားဘုရားလို့ကျူးရင်လည်းတပုပ်ဘုရားသာနာပါတကယ်ဘုရားရဲ့တံခိုးသိပြီးတော့ကျွန့်လိုက်တဲ့အခါဘုရားရဲ့ကိုယ်တော်အယုံပြုပြီးကျွန့်လိုက်တဲ့အခါတည့်စိတ်တန်ကကြည်ညိုသွားတယ်ခင်ဗျားတို့ဘုရားကိုဘုရားဘုရားလို့ကိုယ့်ကိုစိတ်တည်းရတယ်မကြီးစံပါမကြီးဒီချိန်မှာကိုယ်စိတ်ကလေးကိုလည်းဒီအကဲခတ်ကြည့်တာဘာစိတ်ဖြစ်မကြည်ဘူးလားကြည်လို့သလားကြည်လို့လောဘဖြစ်သလားမဖြစ်ဘူးလားဖြစ်ပါဘူးဒေ
ုသဖြစ်သလားဘောဖြစ်သလားလောဘဒုသဘောကင်းနေတဲ့ဘောဒီဗုဒ္ဓဗုဒ္ဓလို့ဆိုရဲဒီစကလုံးကြီးယွတ်တာနဲ့ပြောတာနဲ့လောဘဒုသတခါတတိယဟုတ်လားတပရိယကတခါလောဘဒုသငြိမ်းသွားတယ်တကယ်စိတ်ကလေးကဘယ်လိုပြူဖိုင်းပြူတီမိုင်းဖြစ်သွားတယ်နော်ပြူဒီစိတ်ကအမြဲကျူးစင်းနေစိတ်ဒီဖြစ်သွားအဲဒီစိတ်လေးနဲ့ခုနေပါစတာဝေဘတေသွားတဲ့ဆူကြဘူးအခါဘယ်တော့အပေမကြောက်အပေမကြောက်ဘူးတဲ့ဘုရားစင်ကြတာတေသွားရင်လူပြဖြစ်မယ်ဒီတိဖြစ်မယ်ဆိုရင်နတ်ဖြစ်မယ်ကောင်းတဲ့ဘုံဒီမှာပဲဖြစ်မယ်ငရဲဆိုတာဟုတ်လားဘုရားတိစ္ဆာပြည့်တယ်ဆိုဖြစ်တယ်ဆူတော့ဘုရားဘုရားအလကားနေဆိုလို့ဘုလို့လို့ရင်ဆိုလို့မရောလားမရောစီကံဖွင့်ရင်ဆိုလို့မရောလားမရောသွေးနိုင်ကမောင်းရင်ဘုရားဘုရားသိကြလို့ဆိုရဲကြရအဲ့ဒီစိတ်ကလေးတလုံးပြင်းဒီစိတ်ကလေးတလုံးပြင်းဟိုတခြားစိတ်မဖြစ်ဘူးစိတ်ဆိုရင်တခါတစ်ချိန်မှတစ်စိတ်ပဲဖြစ်တယ်ဆိုတော့အဲ့ဒီစိတ်ကလေးကဘုရားစိတ်ရဲ့အစမ်းထိုးပြီးတော့လောက်တော့မယ် This is meditation ပဲတဲ့ဘုရားနုဒရီ meditation ကိုဒါပဲကျုပ်ဒီဘုရားဘုရားဘုရားနဲ့ဒါလေးပဲယေရှုပြီးတော့နေသွားတယ်နေပြီးတော့ဘုရားနုဒရီပါဝင်တယ်ပေါ့ဒီကြည့်ဖြစ်ရကြည်နူးတယ်အဲကြည်နူးတဲ့စိတ်လေးကိုထားပြီးတော့တခါနဲ့ကြည်လိုက်တဲ့အခါကျကြည်နူးတဲ့စိတ်လေးကလည်းအခုပေါ်လာတဲ့အခုမရှိတော့အခုပေါ်လာတဲ့အခုမရှိတော့အခုပေါ်လာတဲ့အခုမရှိတော့ဆိုတခါနဲ့ကြည်ကြည်ရနေပြီးတော့ဟုတ်လားဒီစိတ်တော်တရားအတိုင်းဖြစ်ပြီးမှဖြစ်မလဲဖြစ်ရဖြစ်ပြီးမှဖြစ်ရဲချုပ်ရချုပ်တော့မှ totally ချုပ်ရနော် disappear ဖြစ်သွားတဲ့ထပ်ကိုပေါ်အဲ့ဒီနေချုပ်ရဒီစိတ်ကထပ်ကိုပေါ်အဲ့ဒီလိုဖြစ်နေတယ်ဆိုတော့ဆက်တဲ့ညာဝင်သွားပြီဆိုဝိပဿနာမှာဖြစ်သွားတယ်။ဟောဆက်စိတ်ကတခါနဲ့ဝိပဿနာစိတ်မှာဘုဒ္ဓဓုတိယနေလို့ဖြစ်သွားတယ်။နော်ဒုဒ္ဓဓမ္မတွေ။ဒါကြောင့်ဒီလိုဘုဒ္ဓနေကြီးကျင့်ပါတဲ့အခါဒီလိုသိဉာဏ်နေကြပြီးတော့ငါဟာဘုဒ္ဓဘုရားလို့ယူနေတာတာမမဟုတ်ပါလားဆိုတော့ဘုပ္ပဝါနော်ဘောပဘုရားရဲ့ကျင့်တဲ့တဲ့တို့မှာသွားရင်လည်းဆိုင်တော့ရင်နေထိုင်ဘုရားမှတ်ရပါနေဒီဘုရားညဒီဘုရားဘလို့မပြောနိုင်အနီတဲအပြည့်ဟုတ်လားအနီတဲ anywhere ပဲဒါဖြစ်နေတယ်လာခဲ့နေတဲ့ကျင့်တဲ့ဒီတိကဘုရားစိတ်နဲ့သိပဲဆို No problem ဟုတ်လား No problem အဲအဲ့ကုသိုလ်ကြီးကိုဒီလိုခုအဲ့ဘလို့ကောင်းတယ်ဒုဒ္ဒါဒီနေ့ကိုတော့ကြည့်ပါတယ်အဲ့ဒီလိုအမှတ်ရဘူးတော့ဖုံဖုံတို့ကြည့်ပါပြည်သူဘောပေါက်တာနော်လာပြီးတော့ပြောလိုက်ပါလိမ့်မယ်ဆက်လက်တော့ဆက်နေကြော်လို့စီတယ်နော်အစူလည်းဒီမှာဟုတ်လားလူရတာဒီကုသတမျိုးပေါ့ဟုတ်လားဒီလိုသဘောပေါက်ရဲ့နော်နည်းနည်းလေးပိုင်းလေးရောက်မယ်ကိုလှုပ်တဲ့လူကအတိတ်ပဲရှိတယ်ဆိုတော့ဘုရားသိစေတယ်အဲအတိတ်ပဲရှိတယ်လို့လို့ရတယ်တမယ်အကောင်ဟုတ်လားသိလီကောင်းနေပြီတော့ရောဘုရားစရာတိရဖို့ကိုခေါ်တယ်။ဘာမှမစတဲ့အောင်လုပ်ပါ။တိလေကြိုးရှိနေပြီ။မတိလို့ဒုက္ခရောက်နေကြ။အဲ့ဒါတိလေရှိတယ်။ဟုတ်လား။ဒုက္ခပဲဒီမှာရင်တိရပါလေ။ဝိဇ္ဇာမတိရပါလေ။ဝိဇ္ဇာခင်ဗျာဒီတလုံးလဲနေတာဟုတ်လား။အဲ့တော့ကတိရဓမ္မတိနေတဲ့ဝိဇ္ဇာတွေဖြစ်ပြီ။အဲ့ဒီလိုတရားကိုလွယ်လွယ်လေးနဲ့လုပ်လို့ရသူသဘောပေါက်စေခြင်းပဲ။သဘောပေါက်လား။နော်။ဒါဥပမာတော့ဒီလိုပဲထိုင်ပြောသွားတယ်နော်ဟိုအသာလည်းအရင်ကမလိုတော့ဟုတ်လားရှင်ပြင်ချရတရားတယ်မျိုးအရင်ကနေရတော့ဘယ်လိုတော့မလာတော့ energy ရသိရှိတော့ကိုရသမျှလေးကိုအချင်းချင်းပြောနိုင်လို့ကိုပြောတာပဲဒါအဲတိတော့မြတ်တန်တာလေးကိုဟိုရှင်တရားတည်တယ်တကြတရားဟောတာဘုန်းကြီးတို့ဝင်းတာလေဖရာတရားကိုရှင်ရလို့ရတာငါအတွက်ငါတို့လုပ်တော့ဘူးပြေဆိုပြတာလည်းလုံးသူလေးကိုလုပ်တာအားကြီးပါကြီးကျုပ်ကတော့တလုံးကြီးတလုံးဒါတော့စေတာနဲ့ပြောတယ်စေတာနဲ့ပဲလုပ်တယ်အဲဒါကြောင့်အဲ့ဒီလိုတော့သဘောပေါက်ပါတဲ့အဲဒါကြောင့်ဒီနေ့ဘုရားနေ့မှာတို့တော်တော်ကြီးအားလုံးဘုရားဤသရတာသမီးလူကြီးနဲ့တညာနဲ့ဒါနာကျုပ်ရဲ့သုဒ္ဓနာရီအနာယုပ္ပုရိပြုကြရတယ်တရားနာရတယ်ဆိုတော့ဟောတာကောင်းပါတယ်အဲ့တော့နောက်ဆုံးအနေနဲ့တော့เนาะဘုရားနာရည်တို့
တို့တို့ကပြီးစရတို့နှစုဖျားရဲ့ကုံဆုံးမအောင်အာယုံပြုပြီးတရားကိုဒီကိုချုပ်နော်မယ်ဆိုကြဇော်ပြေညေတော့တော့ပါဗျာနော်အမနာအရေးကြီးသဗ္ဗညုတ္တညေတော့ဆောင်းဟူအယုတ်ပြီရှိခိုးအောင်ပဲအဆွေတိယမံကတိယမံကမကြံရအောင်မကြံရအောင်လောကကုန်စင်လောကကုန်စင်အကုန်မြေအကုန်မြေသဗ္ဗညေတော့အစွမ်းဒီသဗ္ဗညေတော့အစွမ်းဒီတိယမံကတိယမံကမကြံရအောင်မကြံရအောင်လောကကုန်စင်လောကကုန်စင်ကုန်မြေကုန်မြေသဗ္ဗညေတော့အစွမ်းဒီသဗ္ဗညေတော့အစွမ်းဒီတိယမံကတိယမံကမကြံရအောင်မကြံရအောင်လောကကုန်စင်လောကကုန်စင်ကုန်မြေကုန်မြေသဗ္ဗညေတော့အစွမ်းဒီသဗ္ဗညေတော့ဣဒုတ္တယဣဒုတ္တယယံအပြာ၌ယံအပြာ၌ဘောထသဘွေဘောထသဘွေဣဒွေဒွေကိုဣဒွေဒွေကိုခြေလေစုံလင်ခြေလေစုံလင်ကုံမြင်ကုံမြင်တမိညာတော်အစွမ်းဒီတမိညာတော်အစွမ်းဒီဣဒုတ္တယဣဒုတ္တယယံအပြာ၌ယံအပြာ၌ဘောဓသဘွေဘောဓသဘွေဒီတွေတွေကိုဒီတွေတွေကိုခြေလေးစုံလင်ခြေလေးစုံလင်ကုံမြေကုံမြေသဗ္ဗညံတော်အစွမ်းဒီသဗ္ဗညံတော်အစွမ်းဒီတိတော်တရားတိတော်တရားယောပြေ၌ယောပြေ၌ဘောဓသဘွေဘောဓသဘွေဒီတွေတွေကိုဒီတွေတွေကိုခြေလေးစုံလင်ခြေလေးစုံလင်ကုံမြေကုံမြေသဗ္ဗညံတော်အစွမ်းဒီသဗ္ဗညံတော်အစွမ်းဒီကျွတ်ထဲကြဘေကျွတ်ထဲကြဘေယောဝေနေဤယောဝေနေဤဣန္ဒြိစရိုက်ဣန္ဒြိစရိုက်သူအကျိုက်ကိုသူအကျိုက်ကိုနေချုစုံလင်နေချုစုံလင်ကုံမြေကုံမြေသဗ္ဗညံတော်အစွမ်းဒီသဗ္ဗညံတော်အစွမ်းဒီကျွတ်ထဲကြဘေကျွတ်ထဲကြဘေယောဝေနေဤယောဝေနေဣန္ဒြိစရိုက်ဣန္ဒြိစရိုက်သူအကျိုက်ကိုသူအကျိုက်ကိုနေချုစုံလင်နေချုစုံလင်ကုံမြေကုံမြေသဗ္ဗညံတော်အစွမ်းဒီသဗ္ဗညံတော်အစွမ်းဒီကျွတ်ထဲကြဘေကျွတ်ထဲကြဘေယောဝေနေဤယောဝေနေဣန္ဒြိစရိုက်ဣန္ဒြိစရိုက်သူအကျိုက်ကိုသူအကျိုက်ကိုနေချုစုံလင်နေချုစုံလင်ကုံမြေကုံမြေသဗ္ဗညံတော်အစွမ်းဒီသဗ္ဗညံတော်အစွမ်းဒီသတ္တလောကတ္တသတ္တလောကတ္တလူနာမြေမာတွေလူနာမြေမာတွေယဖယဤယဖယဤတရားအစစ်တွေတရားအစစ်တွေယုတိနိသာယုတိနိသာကျင်အားပူစေကျင်အားပူစေနိဗ္ဗာန်နိဗ္ဗာန်ဆံမြန်းနိုင်ပါစေဆံမြန်းနိုင်ပါစေသတ္တလောကတ္တသတ္တလောကတ္တယခိမာတွေဒုက္ခမာတွေယခယဤယခယဤတရားအစစ်တွေတရားအစစ်တွေယုတိလိဇာယုတိလိဇာကျာဘုဇေကျာဘုဇေနိဗ္ဗာန်နိဗ္ဗာန်နဆံမြန်းနိုင်ပါစေဆံမြန်းနိုင်ပါစေတတ္တလောကတ္တတတ္တလောကတ္တဒုက္ခမာတွေဒုက္ခမာတွေယခယဤယခယအစစ်တွေတရားအစစ်တွေယုတိလိဇာယုတိလိဇာကျာဘုဇေကျာဘုဇေနိဗ္ဗာန်နိဗ္ဗာန်ဆံမြန်းနိုင်ပါစေဆံမြန်းနိုင်ပါစေလောဘဒေါသလောဘဒေါသမောဟ
ဝေမောဟခြင်းဝေဤမိတုံဘာဤမိတုံဘာကြီးမပလေကြီးမပလေနိဗ္ဗာန်ရောက်ချောင်းနိဗ္ဗာန်ရောက်ချောင်းရောဂေါတရားတွေရောဂေါတရားတွေဘာတိတမြတ်ဘာတိတမြတ်ဘုရားနိုင်ပါစေဘုရားနိုင်ပါစေလောဘဒေါသလောဘဒေါသဘုရားထေဝေဘုရားထေဝေဤမိတုံဘာဤမိတုံဘာကြီးမပလေကြီးမပလေနိဗ္ဗာန်ရောက်ချောင်းနိဗ္ဗာန်ရောက်ချောင်းရောဂေါတရားတွေရောဂေါတရားတွေဘုရားတိတမြတ်ဘုရားတိတမြတ်ဘုရားနိုင်ပါစေဘုရားနိုင်ပါစေလောဘဒေါသYeah.
Yeah.
ปุโรหิยะปิวิงะวาอิปิวิงะวาอิตุงเณตะโกตุงเณตะโกนิทังกงโกนิทังกงโกปุณะปะมาปุณะปะมาวาทุกะวาลาวาทุกะวาลาตะระมามยะอะตะระมามยะอะปุโรอะมยะปุโรอะมยะปิวิงะวาอิปิวิงะวาอิตะกะวะตะกะวะกุตุอะมยะกุตุอะมยะยาจะฤยยาจะฤกุสิณะพยากุสิณะพยาจัมมาจัมมาธัมมาจะวาติโตธัมมาจะวาติโตYeah.